အထက်မြင့်တိုက်တွေပေါ်ဓပုံတရရာမနာမည်ကြီးတဲ့အသက်26နှစ်အရွယ်တရုတ်အမျိုးသားတူဟာ62ထပ်အမြင့်ကနေပြုတ်ကျသေဆုံးသွားတယ်လို့သိရပါဗျ။ရဲတပ်ဖွဲ့အစိုးရသေဆုံးသူဦးယုံနေဟာတရုတ်နိုင်ငံဟူနန်ပြည်နယ်မြို့တော်ချန်ရှားရဲ့အမြင့်ဆုံးအဆောက်အုံဖြစ်တဲ့ဟွာယွမ်စင်တာပေါ်ကနိုဝင်ဘာလ10ရက်နေ့ကပြုတ်ကျသေဆုံးသွားတာဖြစ်တယ်လို့သိရပါဗျ။ကျင်းဤသူမိသားစုဝင်တွေရဲ့ဒီဇင်ဘာလ9ရက်နေ့အစိုးရဦးဟာအထက်မြင့်တိုက်ပေါ်ဓပုံတရရတဲ့ပြိုင်ပွဲတစ်ခုကိုဝင်ပြိုင်ခဲ့ပြီးအဲ့ဒီပွဲမှာငွေသားယွမ်သသိန်းစုပေးမယ်လို့ကြေညာထားတာဖြစ်တယ်လို့သိရပါဗျ။ဟာရှင်ပြိုင်ပြီးနောက်တနည်းမှာချစ်သူကိုလက်ထက်ခွင့်တောင်းဖို့စီစဉ်ထားခဲ့ပြီးသူမင်္ဂလာဆောင်ဖို့နဲ့သူ့ရဲ့နာမကျန်းဖြစ်နေတဲ့မိခင်ကိုဆေးကုသဖို့ငွေလိုနေခဲ့တယ်လို့သိရပါဗျ။ဟူဟာရုပ်ရှင်တွေမှာအပိုလူအဖြစ်ဝင်ရောက်လုပ်ကင်ခဲ့ပြီးမှဒီအလုပ်ကိုပြောင်းလဲလုပ်ကင်ခဲ့တာဖြစ်ပြီးသူ့ရဲ့စွန့်စားခန်းတွေကိုလူမှုမီဒီယာတွေပေါ်မှာပုံမှန်ဖော်ပြခံခဲ့ရပါဗျ။နောက်ပြီးသူ့ရဲ့စွန့်စားမှုတွေကိုဟူကပြီးခဲ့တဲ့ဖေဖော်ဝါရီလမှာဝေဘုပေါ်စတင်လိုက်ရကနေ follower တသန်းအထိရရှိလာခဲ့တာဖြစ်ပါတယ်။ South China Morning Post ဖော်ပြချက်မှာလည်းဟူဟာဘာအထောက်အကူပစ္စည်းမှမပါပဲစွန့်စားမှုတွေလုပ်ပြတဲ့အတွက်နာမည်ကြီးလာတာဖြစ်တယ်လို့သိရပါဗျ။